जीत हुआ। उदिन लोगो रुना से एचे लीज एचे रे तोडा बडी मसी ngawa तगारगामी मसी ngawa अनागामी मसी ngawa रहदा मसी ngawa तोडा बडी फोसे ngawa तगारगामी फोसे ngawa अनागामी फोसे ngawa रहदा फोसे ngawa एडी फोसे ngawa मसी दबा टकु टकु सी मा ngawa ngawa सी सी रे प्रथम जन दबा द्वितीय जन दबा तृतीय जन दबा सरोरा जन दबा पिंसम जन दबा सो पीरो ngawa di ngawa di shi de ai ngawa ngawa di shi de shi ou su ko khwe le de kha ja lo prathama san prathama san sait di logorura sait a che 40 de ma prathama san sait 7 ba ya la me no prathama san sait 7 ba dutiya san sait 7 ba prathama san sait 7 ba be ya di le so yin prathama san sait 7 ba be ya di le so yin sait bang ko pyan bi ayon pyu le totta patti ma prathama san sait de ba Agamagami ma namazan sei daba. Agamagami ma namazan sei daba. Arahatam ma namazan sei daba. Now 4 jan le long set pi lo. Ma niya ma pho yak daba. Pho 4 daba. Pho 4 daba. Toda bagi pho prathamasan daba. Agamagami pho daba. ပါရတ္တပုပ္ပာပါရတ္တပုပ္ပာပါအောင်းစစ်ပါပါဗျာ။အဲပေါင်းစစ်ပါအဲ့ဒီပထမဇန်စိတ်စစ်ပါ။အဲ့ဒီပထမဇန်ဒုတိယဇန်တတိယဇန်စတုတ္ထဇန်ပင်စမဇန်ဆိုပြီးတော့ငါအုပ်စုခွဲလိုက်တဲ့အခါကျတော့လောကုတ္တရာစေငဟာနီငါနီဆိုပြီးတော့ဖြစ်ပေါ်လာတယ်။နော်သူတို့ရဲ့ရှင်တဲ့စိတ်ဒီစိတ်ဒီမှာရှင်နိုင်တဲ့စေတသိက်တွေကိုလိုက်ရှာတဲ့အခါမှာ အိညာတမန်စေတသိက်73ပါဦးဇင်းတို့တို့ရဲ့အပေါ်မှာတော့ငါပြောခဲ့တယ်အိညာတမန်ဆိုတာဘာပြောတာလဲဆိုခတ်တိုင်းငံနဲ့စာလိုမျိုးပဲသူကကုသိုလ်စိတ်နဲ့လဲလာပြီးတော့ပါနိုင်တယ်အကုသိုလ်စိတ်နဲ့လဲလာပြီးတော့ပါနိုင်တယ်သောပနာစိတ်နဲ့လဲပဲရှင်တွဲနိုင်တယ်အာသောပနာစိတ်နဲ့လဲပဲရှင်တွဲနိုင်တယ်ဒါကြောင့်အိညာတမန်စေတသိက်လေးကသူ့နေရာနဲ့သူအတိအပြီးလာလာပြီးတော့ပါမှာပရမဇန်စိတ်မှာဆိုလို့
Abiyo diharo mudi be. Toba na sede dayi panaba si yato. Abang mahajar apa kali? Ingat sama sedih dari sana pak, satu masih dia dah mah. Kali cimele soi. Wita ni. Wita ni. Ingat sama sedih dari satu masih dia mah. Wita cine. Abang lo wita gua cina daro. Udin lo abang ayam biji leis. No, sebab aku ayam biji leis. Sebab ini aku tambioga ni leu be ayam biji leis. No, tambioga ni ayam biji kan kong ni nasi di lom dia. Wida ye xin ya sei di go nan ji le wida ye xin ya sei di
วิเตยရှင်อ่ะสิทธิ์เนี่ยวิเตยวินิตสิทธิ์เนี่ยดุริยะดุริยะวินิตสิทธิ์เนี่ยกามัสสิทธิ์ลิตะลิบาเนี่ยปฐมสัสสิทธิ์ตะบาปฐมสัสสิทธิ์ตะบาบาพี่ปฐมสัสสิทธิ์สัตตะบาตะบาวะพี่อืมปฐมสัสสิทธิ์สัตตะบาตะบาวะพี่อาจารย์ตติยอาจารย์สตุฏฐอาจารย์ปิสัมมะสัมมาวิเตยရှင်นายล่ะไม่ရှင်นายมาอู้พี่ไม่มาพี่บามะโลดุริยะสัมมาวิเตยไม่ရှင်นายน่ะเลยสึกโกเปลี่ยนพี่เลยปฐมสัสสิทธิ์ดุริยะสัมมาเปลี่
ဝိတ္တဒုက္ခပါတယ်ခင်ဗျာဝိတ္တဒုက္ခဒုက္ခဆံမှာကျတော့ဘာပြုတ်သွားတော့ပြည့်စံမှာကျတော့ဘာပြုတ်သွားတော့ပြည့်စံမှာဝိတ္တဒုက္ခပါတယ်ဆံမှာဝိတ္တဒုက္ခပါတယ်စိတ်ရှင်းမှာဟောအတုံးမင်းတိမပါဝင်တဲ့အတွက်ကြောင့်ဒုတိယဇံပါပဲလဘာတော့ဗျာဒါကြောင့်ဝိသေနုတင်္ဃာနိမလည်းပဲဒါစိတ်ပိုင်းမှာတခါတည်းတွေ့ခဲ့ပြီးပြီပဲနော်အပေါ်မှာတံမျောကနိမလည်းတွေ့ခဲ့ပြီဒါကြောင့်
ตะกะตะกามีมัสสิงงาวาตะกะตะกามีมัสสิงงาวาตะกะตะกามีมัสสิงงาวาเฮ้ยล่ะเฮ้ยล่ะเก็บเอาเก็บเอาครับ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 เก็บ
Tobana sidi dai 25 ba shi de. Tobana sidi dai 25 ba shi de khe ma. Tobana tarana sidi dai 19 ba. Wiradi sidi dai 3 ba. Abhaminya sidi dai 5 ba. Pinya sidi dai 6 ba. Edi 25 ba shi de khe ma. Abhaminya sidi dai 2 ba chin ni ja. Abhaminya chin so pi lo nga lo ti da da tobana sidi dai ga 25 ba shi de. Abhaminya so pi lo taku de yi na pi lo Abelu, dongde lima pi, ปิติยะสังปิติตุสะเอกะกะตะปิติยะสัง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 ปิติย
ဥပေက္ခာဧကဂရာဧကဂရာဥပေက္ခာဧကဂရာဥပေက္ခာဆိုတာ
ไส้ปိုင်းเนี่ยมาတွေ့ကြတယ်ဥပိ္ပခာတိသူ့ဝေဒနာစိတ္တိတ်ကိုပြောတာเนาะဝေဒနာစိတ္တိတ်ဒီတပါစိတ္တာတရဏစိတ္တိတ်တွေမှာပါတယ်ပညာသမန်စိတ္တိတ်စတုံးမာတွေမှာပါတယ်เนาะဝေဒနာဥပိ္ပခာအပေါ်ကဒုက္ခဘာမှမစံဒုတိယဇန်တတိယဇန်စရုပ်ဇန်ဒီမှာပါတယ်ဒုက္ခဆိုတာလည်းပဲဝေဒနာစိတ္တိတ်တွေပဲဝေဒနာကငါမျိုးတော်ရှိတယ်အတွက်ကြောင့်ဒီမှာအဲပိစ္ဆမဇ္ဈမဆိုလို့ရှိ
ဒီလက္ခဏာတွေမှာအာယုန်တွေတူရမယ်ဆိုတာပါတယ်ဧကလမဏ 2သော
ကရုဏာနဲ့မုရိဒာဆိုတဲ့အပ္ပမညာစိတ္တကရုဏာနဲ့မုရိဒာဆိုတဲ့အပ္ပမညာစိတ္တဒိဋ္ဌိဘေကိုအာယုံပြုတာလဲဆိုရင်တတဝပိညာကိုတတဝပိညာကိုအာယုံပြုတာကရုဏာသည်ဒုက္ခိတာတတဝပိညာကိုအာယုံပြုတယ်မုရိဒာသည်ဒုက္ခိတာတတဝပိညာကိုအာယုံပြုတယ်လွယ်လွယ်ပြောရင်ပိညာတရားပေါ့လေပိညာကိုအာယုံပြုတယ်နော်တတဝဒီကရုဏာနဲ့မုရိဒာသည်ပိညာတရားကိုအာယုံပြုတယ်တတဝပိညာပေါ့ တတဝနောက်ကုတ္တရာစိတ်ကကြတော့ဘယ်ကိုအာယုံပြုတယ်လဲဆိုရင်သောတာပတ္တိမသောတာပတ္တိဘုရားနာဂါမိမသံဃာရဂါမိဖို့နာဂါမိမနာဂါမိဖို့ရတ္တမရတ္တဖို့အဲ့ဒီလောကုတ္တရာစိတ်တွေကကြတော့ဘယ်ကိုအာယုံပြုတယ်လဲဆိုရင်နိဗ္ဗာန်ကိုအာယုံပြုတယ်နော်နိဗ္ဗာန်ကိုအာယုံပြုတယ်ဒါတော့ဒီမှာပဲတွေ့သေးတာဟိုနောက်ပကိမ်းပိုင်းကြလို့ရှိရင်စတသိမ့်ပိုင်းပြီးလို့ပကိမ်းပိုင်းသိနေခါမှာဆိုလို့ရ
ไม่เป็นอายุไว้เนี่ยไม่เป็นอายุไว้อะไรทําไมใส่ดิเบลอายุอยู่ได้เลยสุโลชิงไม่เป็นอายุไว้ไม่เป็นอายุไว้อะไรทําไมใส่ดิเบลอายุอยู่ได้เลยสุโลชิงไม่เป็นอายุไว้ไม่เป็นอายุไว้อะไรทําไมใส่ดิเบลอายุอยู่ได้เลยสุโลชิงไม่เป็นอายุไว้ไม่เป็นอายุไว้อะไรทําไมใส่ดิเบลอายุอยู่ได้เลยสุโลชิงไม่เป็นอายุไว้ไม่เป็นอายุไว้อะไรทําไมใส่ดิเบลอายุอยู่ได้เลยสุโลชิงไม่เป็นอายุไว้ไม่เป็นอายุไว้อะไรทําไมใส่ดิเบลอายุอยู่ได
ပြီးတော့အာယုံတူတလားဆိုလို့ရှိရင်အာယုံတူပြောလို့ရှိရင်ဟောအပေါ်မှာတော့ငါတွေ့ခဲ့တဲ့စေတသိက်လက္ခဏာ၄ပါးထဲမှာတွေ့ခဲ့တဲ့အာယုံမတူရင်အဲ့ဒီအာယုံမတူဘူးဆိုရင်အဲ့ဒီစိတ်နဲ့စေတသိက်ကအတူတကွာဖြစ်နိုင်ပါမလားဆိုလို့ရှိရင်ဖြစ်နိုင်ပါဗျာဖြစ်နိုင်ဒါကြောင့်အဲ့ဒီလိုမျိုးနိဗ္ဗာန်လောကုတ္တရာစိတ်ကနိဗ္ဗာန်ကိုအာယုံပြီးတော့အပမညာစေတသိက်နှစ်ပါးကတတဝပညာ
ဒီမှာလောကုတ္တရာစိတ်မှာအပမညာစေတသိက်ဆိုတဲ့ကရုဏာနဲ့မုဒိတာတွေလာပြီးတော့မရှင်နိုင်ဘူးအာယုံကအထက်နဲ့ဟောက်ပြီးပြောလို့ပြောရင်တပြိုင်နက်နက်ရှင်နိုင်ဘူးအာယုံပြုတယ်အပမညာစေတသိက်ကကြတော့တတဝပညာကိုအာယုံပြုအဲ့ဒီလိုမျိုးအာယုံတွေကွဲပြားနေတဲ့အတွက်ကြောင့်လောကုတ္တရာစိတ်မှာအပမညာမရှင်နိုင်ဘူးသဘောပေါက်လေးလား တယ်မှာပါလေပါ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 ပ
ပညာကိုအာယုံပြုပါတယ်တဲ့မတူကွင်းညာအာယုံပြတဲ့ဖြစ်အဲ့ဒီလိုမျိုးအာယုံလေးမတူတဲ့အတွက်ကြောင့်တဲ့မှတ်သားဖွယ်လောကုတ်စိတ်တွေလောကုတ္တရာစိတ်မှာအပမညာနှစ်ပါးကိုနှစ်ပါးကိုကျင်ဖယ်ထားတာတဲ့မရှင်းနိုင်ဘူးတဲ့ဆံဘူလီကြီးပြောတော့ဒါဆိုရင်လောကုတ္တရာစိတ်သင်္ကန်းဤ၅ပါးတဲ့လောကုတ္တရာစိတ်သင်္ကန်းဤ၅ပါးဒီထဲမှာဗာမေးစရာရှိတော့ ဒါကြီးဦးမြအောင်တိတ်နေပါလားအတောင်းနေပါတယ်ခင်ဗျာမတိတ်ပါဘူးနားထောင်နေနားလဲတယ်မဟုတ်လားမမခင်ဗျာဖုံဖုံတင်တာနဲ့တပည့်တို့တောင်းနေတိုက်လို့တိုက်ကြည့်နေတာခင်ဗျာဟာဟုတ်ပြီနော်ဒါဆိုလို့ရှင်လောကုတ္တရာစိတ်သင်္ကန်းဤ၅နီးပြီးအာနီတဏီစီရာတိရယ်နော်ဒီမှာဒီ၅နီးကိုရေးတွဲတဲ့အခါမှာ ပထမဇန်စိတ်7ပါး၌စေတသိက်35ရှိနာတို့စေတသိက်36ပါး36ပါးရှိမှန်ပထမဇန်စိတ်7ပါး35ရှိပါး၌စေတသိက်30ရှိနာတို့ရှိနာတို့ရှိနာတို့ဒုတိယဇန်စိတ်7ပါး၌စေတသိက်35ရှိနာတို့ရှိနာတို့ สิได้ออนไลน์ไลฟ์ในบาร์นี้มาพี่เนาะ
ရှင်ဘုံတဏီဆိုပြီးတော့မိငါးကြီးလောကုတ္တရာစီတင်ငါးကြီးငါးပါးကိုရည်တွဲပြပါဆိုရည်ခုနဥဒေသို့တလုံးမျိုးလေးရည်တွဲပြီးเนาะဆောင်းမွေးမှာမေလာပြီးဆိုရင်ခြာရေးပေးအဲ့ဒီတော့မှာမေးခြင်းမူကအိတိကြကြဒီ၃၆ပါးကိုတိတိကြကြဖော်ရေးခြင်းနဲ့ဒါတွေထည့်ပြီးတော့ရေးခြင်းနဲ့ဆင်းနေရတယ်ပထမဇန်လောကုတ္တရာပထမဇန်၄၈ပါး၌ပညာသမန်စတတိတ်၃ပါးအပမညာကျင်သောသောပနာစတတိတ်၂၅ပါးပေါင်း၃
ra brahmana de shiba nai sira de 36 ba shin bon ten ni so pi lo dilo mo do ya de da ga udin lo ti tha ya ma ga logodara sait ko takhu si khwe le da ai lo mo takhu si ma khwe bu logodara prathama jan lo le ma khwe dutiya jan lo le ma khwe tatiya jan lo le ma khwe bu ma khwe be ne akon lo ko paung mi lo logodara sait 7 ba ajin ya pi so yin 7 ba um mo logodara sait aje 40 ma shin nai ne စေတသိက်တွေကိုခေါ်ပြပါလို့မေးလာရင်လည်းပဲဖြေတတ်ပါစေเนาะလောကုတ္တရာစိတ်ရှစ်ပါးမှာဒါမှတော့လောကုတ္တရာစိတ်ရှစ်ပါးလို့မသုံးဘဲနဲ့အရဟတ္တမစိတ်ပေါ့လीเนาะအရဟတ္တမစိတ်လို့မေးလာပြီအရဟတ္တမစိတ်ဆိုတာတိထားမှာအကျင်းထဲမှာပါတယ်အကျင်းထဲမှာပါတယ်လို့ပဲလောကုတ္တရာစိတ်သင်္ကာနီသူရဲ့ရှင်ဘတ်စေတသိက်တွေကိုရှာဖွေတဲ့နာမှာဆိုရင်အကျင်းနီလို့အကျယ်နီကိုမရှိတော့ဘူးအကုန်လုံးအကျယ
Radama Brahma Zamashinai Ne Siddhate Tomo Duryana Zamashinai Ne Siddhate Jajiya Zan Sarura Zan Pidama Zamashinai Ne Siddhate Lu Mami Be Ne Tidongku Lung Pawin Jin Lung Mo No Radama Sinai Sinai Ngo Siddhate Lu Gu Pobya Ba Tomo Doda Badi Masinai Sinai Ngo Siddhate Lu Gu Pobya Ba Tomo Logoru Rasi Shibanai Sinai Ngo Siddhate Lu Gu Pobya Ba Zulushin Di Tomze Di Ziyakwa Ngaku Dema Amyazo Nga Peha ญาสัทธัมมะสังมะสังมะมะละโหดมะละอ๋อปฐมสังมะมะละเอปฐมสังมะชินัยเนี่ยสิริเดชญาสงฆ์เอดิสิริเดชตรงเนี่ยเนี่ย6บาเลยเนาะอောက်ก็หาดิก็แทบพี่แล้วจี้เสียไม่รู้တော့อะญาสงฆ์หาโตจี้เลยอောက်ก็หาเนี่ยดีเทียนี่พี่แล้วနှုတ်ทွားတာပဲရှိတယ်ဒီแท้ปฐมสังเนี่ยตูไม่ดูเว้เนี่ยทูชาได้อติสุดาไม่ป่าได้ด้วยจ้ะที่ตรงเนี่ย6บาตา ดาดูโลยินลောกุรุณาสิทธิ์ชิปานัยชินัยโดสิริเตยโกพอญาบาสิอัญญาตมะสิริเตยนะเสเนตรงมาอัปปามัญญาจีโสมนาสิริเตยนะเสเนตรงมาปองตรงเสเนต6บา6บานาเลยล่ะนาเลยมาพะนาเลยมาพะนาเลยบาเดพะโดดูเวอรัตตโพสิอรัตตโพสิกูแลเวอรัตตโพปฐมสัมมาชินัยเนสิริเตยดิโกพอญาบาดุริยสัมมาชินัยเนสิริเตยดิโกพอญาบาลุมะมีเวเนอรัตตโพสิกไน ရှင်နိုင်သောစေတသိက်ကိုဖော်ပြပါလို့မေးလိုက်ရင်လည်းပဲတူတူပဲအများဆုံးရှင်နိုင်တဲ့ရတ္တဖို့ပထမဇံမှာရှင်နိုင်တဲ့စေတသိက်ကိုဖော်ပြတယ်အညာသမန်စေတသိက်သုံးပါအပမညာရှင်သောနာစေတသိက်သစ္စာသုံးပါးသစ္စာသုံးပါးအောင်သောစေတသိက်ဟုတ်လားဒါဆိုလို့ရှင်လောကုတ္တရာစိတ်သင်္ခါနီ၅ပါးပြီးနော်ညာကွက်လေးနဲ့လွယ်လွယ်လေးဦးဇင်းတို့ပါဠိဒီပါးပါဠိဒီပါးနဲ့ ကျန်နေရတာဆိုလို့ချင်းပေါ့ပါဠိတွေကျန်နေရတာများပြီးတဲ့ဒါလွယ်လွယ်လေးပိဋကမှာအိညာသမန်စေတသိက်ကပထမဇံမှာဆိုရင်သုံးပါလုံးရတယ်တခုတခုစီရောသွားတယ်ဝိတ္တနှုတ်တယ်ဒုတတိယဇံကျတော့ဝိတ္တဝိစာရနှုတ်တယ်စရုပ်ရဇံကျတော့ဝိတ္တဝိစာရပီတိနှုတ်တယ်ပင်စမဇံကျတော့နှုတ်ပြန်မကြည့်တော့ဝိတ္တဝိစာရပီတိပဲဟုတ်ပြီနော်ဒါဆိုလို့ချင်းဦးဇင်းတို့အောက်က ဟန်ကိုစိတ်ဘယ်နှပါရှိတော့29ပါပါဗျာ29ခုနှစ်ပါ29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 ပါအောင်29ခုနှစ်ပါရှိတယ်အဲ့ဒီ29ခုနှစ်ပါကိုလည်းပဲသူ့ကိုဘာလို့ခွဲမလဲဆိုလို့ရှင်ရူပါဝဆရာအုစုအရူပါဝဆရာအုစုလို့ခွဲမလားဆိုတော့ခွဲဘူးဒီမှာ လောကုတ္တရာစိတ်တရားလိုမျိုးပဲပထမဇန်အုစုဒုတိယဇန်အုစုတတိယဇန်အုစုစတုတ္ထဇန်အုစုပင်စမဇန်အုစုဆိုပြီးတော့၅အုစုခွဲမှာဒါကြောင့်မဂုတ်စိတ်သင်္ဃာနီဘယ်နှနည်းတဲ့တော့၅နည်းပါဗျာမဂုတ်စိတ်သင်္ဃာနီ၅နည်းပါဗျာပထမဇန်စိတ်မဂုတ်စိတ်29ပါးထဲမှာပထမဇန်စိတ်ဘယ်နှပါးပါ
ตรงมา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 ตรง
ပင်စမဇန်စိတ်တဆင်းနဲ့၅ပါးရှိတယ်အဲ့ဒီပင်စမဇန်စိတ်တဆင်းနဲ့၅ပါးเนาะရူပဝဆရာထဲမှာလည်းပါတယ်အရူပဝဆရာထဲမှာလည်းပါတယ်ဒါဆိုရင်ပထမဇန်စိတ်၃ပါးမှာရှင်းနိုင်တဲ့စေတသိက်တွေတူအကြတော့အပေါ်ဟာလီယာတူတူပဲအပေါ်ကဒီမှာပညာသမန်းစေတသိက်တို့ဝိဒဝိဇာရာကျင်းတို့ဝိဒကျင်းတို့ဝိဇာရာကျင်းတို့ဒါတွေကဒီဇီဟာကွန်းနဲ့တူတူပဲเนาะဒီဇီဟာကွန်းကတက်ဆင်းတူတယ်အပေါ
ပင်စမဇန်လေးယောက်ကဝိရဒိတွေမကတော့ဘူးအပမညာစေတသိက်နပါးပါကျင်းလိုက်တယ်နော်ဒါလေးထူးသွားတယ်နော်အပမညာစေတသိက်နပါးပါကျင်းသွားတဲ့အတွက်ကြောင့်ဩပနာစေတသိက်ကဘယ်လောက်ပဲကျန်တော့မှာလဲဆိုလို့ရှိရင်မတ်သေးပါဗျာမတ်သေးပါတယ်ဗျာဒါဆိုလို့ချင်းအပေါ်ပြန်ကြည့်လေဥဒိယကံဗျောဂအနည်းကိုကြည့်လိမ့်မယ်နော်ဒီမှာပင်စမဇန်စီဩမနတလာဥပိ္ခာလာ
อุเบกขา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 อ
ဒီမှာမဟာကုသိုလ်ဝိရဒိတွတ်မဟာကုမှာမရှင်းတာဒီတိကမေကွန်းကဗျာဒီတဲ့ဒီကတော့ဦးဇင်းတို့
อภิธรรมอสิญญ์ภิธรรมဆိုတော့ဂုံတုภิธรรมလာဘယ်လိုခေါ်လဲမသိဘူးเนาะဒီကကြောင့်မှာဒီဒိဋ္ဌိတွေကတခါတည်းပြထားတယ်ဒီအภิธรรมတင်ငါဆိုတော့သင်ယူကြမှာတော့ဒီဒိဋ္ဌိတွေကမပါဝင်ပါဘူးဒါပေမဲ့မှတ်ထားတာပေါ့เนาะဒီဘဟုတုတာတိုးွားတော့မဂုစိမဝိရဒိစေတသိက်တွေဘာဘယ်လိုမရှင်းရတာလို့အမဂုစိအားလုံးနဲ့ဆိုင်သွားတယ်အပမညာစေတသိက်တွေမှာ အပမညာစေတသိက်နှစ်ပါးအော်ဆိုရီအပမညာစေတသိက်နှစ်ပါးဩစော်ရီအပမညာစေတသိက်နှစ်ပါးဩစော်ရီအပမညာစေတသိက်နှစ်ပါးဩစော်ရီအပမညာစေတသိက်နှစ်ပါးအော်ဆော်ရီအပမညာစေတသိက်နှစ်ပါးဩစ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 ော်ရီအပ
do. I nagong say tayong say tayong ma pinsa mazama daba pertama zan duriya zan tadiya zan sarura zan tayong ma zani yasinya sedadai di go jidia kama apa minya sedadai nabaga amiran pani ramala tama ba ya ada apa minya sedadai nabaga amiran pawi tapi me adi apa minya sedadai naba amiran pawi ni do le be pertama zan sei phi phi duriya zan sei phi phi tadiya zan phi phi sarura zan phi phi adi apa minya sedadai karuna ne murida do wa อดุดวะลาพี่รอปาวินနိုင်ดล่ะဆိုလို့ရှင်မပါဝင်နိုင်ဘူးအပေါ်မှာတွေ့ခဲ့ပြီဒီဘယ်ပါဝင်နိုင်မှာဟုတ်အပ္ပမညာစေတသိက်နှစ်ပါးကဖြစ်တဲ့အခါမှာလည်းပဲအဒီနာနာတွေ့ခဲ့တယ်မလားတွေ့ခဲ့ပါဘူးဗျာအပ္ပမညာစေတသိက်နှစ်ပါးကဖြစ်တဲ့အခါမှာလည်းပဲအဒီနာနာတွေ့ခဲ့တယ်မလားတွေ့ခဲ့ပါဘူးဗျာတရားမယ်လို့ပြောထားတဲ့အတွက်ကြောင့်ဒီမှာအဓိပ္ပာယ်လေးကရုဏာနဲ့မုဒိတာတို့
ကိုရှင်ကြတာလဲဆိုကရုဏာကဒုက္ခိတတ္တဝပညာကိုအာယုံပြုတဲ့အတွက်အာယုံချင်းမတူညီတဲ့အတွက်ကြောင့်ကရုဏာနဲ့မူရတာတို့တပြိုင်တည်းအတူတကွာလာပြီးတော့မရှင်နိုင်ကြပါတဲ့ဒါအပုံမှာလဲပါပြီးသွားပြီတံမျိုးကနေမှာလဲပဲဒီအတိဘယ်ကပါပြီးသွားပြီနော်ဒါဆိုလို့ရှင်ဒီမဟာကုတ်သင်္ကန်းအနီးမှာဘာတွေခွဲခြားလို့ရသေးတယ်လဲဆိုလို့ရှင်ပထမဇန်စိတ် ตรงมามาก็ปฐมจันทร์ตรงมามาရှင်နိုင်နေစေတသိက်ပေါင်းမှာဘယ်လောက်ရှိတာလဲ35ပါအာဘုဒ္ဓငါးပါဗျာ35နဲ့ငါးပါရှိတယ်မလားအဲ့ဒီ35ပါးထဲမှာအပမညာစေတသိက်နှစ်ပါးမပါဘူးလားပါပါတယ်ဗျာအပမညာစေတသိက်နှစ်ပါးပါတယ်เนาะအညာသမန်းစေတသိက်23ပါးဝိရတိကျင်တော့35စေတသိက်20နဲ့နှစ်ပါးပေါင်းတဲ့35ပါးရှင်းပါလားရှင်းနေတယ်လေကြောင့်အပမညာစေတသိက်ပါဝင်နေတဲ့အတွက်ကြောင့်သူကထူးခြားသွားပြီ ဘာလို့ထူးကြတာလဲအပမညာစေတသိက်ကရုဏာနဲ့မူရိတာကြီးသူတို့ကတပြိုင်နက်အတူတူကလာပြီးတော့မဖြစ်နိုင်တဲ့ကြောင့်သူတို့ဒီလိုမျိုးလေးထပ်ပြီးတော့ခွဲထုတ်လိုက်တာမဟာကုတ်စိတ်ကတဲ့မဟာကုတ်စိတ်မှာအများဆုံးရှင်းတာဟောဒီဟာလေးကိုခဏထားလိုက်ပါဦးနော်မဟာကုတ်စိတ်ခုနလောကုတ္တရာစိတ်မှတ်တယ်လို့မျိုးပဲမဟာကုတ်ရူပါဝဆရပထမဇန်ဒုတိယတတိယဇန်စတုတ္ထဇန်ပင်စမဇန်လို့မသုံးဘဲနဲ့ရူပါဝ
ဟုတ်ပြီเนาะပရမဇန်ဒုတိယဇန်တတိယဇန်စတုတ္ထဇန်ဟောလာပြီပင်စမဇန်ပင်စမဇန်ကြတော့ဘုဘဝဆရာနဲ့ဘုဘဝဆရာနဲ့လည်းဆိုင်တယ်အရုဘဝဆရာနဲ့လည်းဆိုင်တယ်အရုဘဝဆရာစိတ်ဒီမှာကြတော့ပထမဇန်ရှိသလားမရှိပါဘူးခင်ဗျာရှိပါဘူးအရုဘဝဆရာစိတ်ဒီမှာဒုတိယဇန်ဝင်ရှိသလားမရှိပါဘူးခင်ဗျာရှိပါဘူးဥပိ္ပခာပါဗျာ
อรูปาวสระสิงอรูปาวสระสิงนี่สมัสสันเนี่ยมาเป็นปาวินเนี่ยด้วยจ้ะตูเนี่ยสายนากันตูนี่เลยเอ้อะหลุนี่ไปพี่ดาวเนาะเป็นสมัสสันมาเป็นสมัสสันอุดุเนี่ยมาเป็นอรูปาวสระสิงสังฆาบาลอรูปาวสระสิงสนบังก็ปาวินเนี่ยด้วยจ้ะอรูปาวสระสิงสนบายิชินยาเสดะเตยตุโกพอบะบาสิที่อ้าวซงว่าเสียกั่วเลยไปพี่ดาว ดูเจ้าวิสาราปิติเสียงอินทนาสิทธิ์เตยเสวะวิตติอัปปมัญญาเจตโตนาสิทธิ์เตยเนเสกองตรงเลยครับอืออะไรอย่างนี้เนาะจ้าอย่างนั้นอุดมพูดล่ะตัวเราไม่จ้าไม่ใช่สิเลยครับจ้าไปเลยดูเรื่องอันนี้เนาะกูไม่กล้ากูสู้เลยสู้จริงทีนี้จริงอันนี้ไปปีท้าบอกเนาะ โอ้ยตายอุ้ยอุ้ยเนี่ยอ๋อเนี่ยพี่อืมเนี่ยน้าถามเลยดีดีบอกตัวเองเนี่ยมาเนี่ยแต่นั้นโอเคอันนั้นส่วนตัวกูมาเอาใส่ดีมาชิ้นไหนเนี่ยสิ่งใดบ้างอ่ะตรงเจเนี่ยงาว่าชีเดงาบ้างเนาะที่ตรงเจเนี่ยงาบ้างไอ้ที่เดี๋ยวมาอเมียนซงอเมียนจะพยายามเนี่ยสุดาเคลื่อนลุยอะไรนะอุ้ยที่นู้นพงศ์นี่สังเวยมาเราไม่ได้ลุยสังเวยมาเราไม่ได้ ခွဲပုံလေးကခက်သလားဆိုတော့မခက်ပါဘူး။ဘာလဲအမြားဆုံးမဟုတ်စိတ်မှာမဟုတ်စိတ်ပဲစိတ်လိုပဲအရူပါဝဆရာကအရူပါဝဆရာလိုမပါဘူးเนาะအကုန်လုံးကိုပြရမဟုတ်စိတ်မှာအမြားဆုံးရှင်းနိုင်တာဒီ၃၀နဲ့၅ပါးရှိတယ်။အမြဲတမ်းအမြဲတမ်းဟုတ်ကဲ့တော့ပါ။ဟုတ်ကဲ့တော့ပါ။အမြဲတမ်းတပြိုင်တည်းဆိုတာဘာလဲဆိုရင်အမြဲတမ်းဆိုတာကသူတို့ကပါဝင်ခြင်းမလဲပါဝင်မှာမပါဝင်ခြင်းလဲမပါဝင်
solution. Ama minya sedikit na baga turuga. Amiran ma pawai na juli. Turuga takadinya china nama lah. Ma dia. Abu malu ma udin lo di ma. Ma dia. Malu ma. No. Nana garazi yang khas ura garazi yang khas. Tiada tak kama we. Kruna ne muli pawai na. No. Ajo. Amiran ma pawai na. Amiran pawai na ini sedikit dia. ตรงเจเนี่ยตรงมาชื่อเดตรงเจเนี่ยตรงมาบาลีเลยส่วนอัญญาตมะสิริเดตรงมาอบามิญญาโยวิริยโยจินโดสิริเดตตบนะสิริเดตนะเสนะบาลีอ่ะบาลีบาท่านโนก็มาเลยส่วนอัญญาตมะสิริเดตนะบาลีอ่ะบาลีบาท่านโนก็มาเลยส่วนอัญญาตมะสิริเดตนะบาลีอ่ะบาลีบาท่านโนก็มาเลยส่วนอัญญาตมะสิริเดตนะบาลีอ่ะบาลีบาท่านโนก็มาเลยส่วนอัญญาตมะสิริเดตนะบาลีอ่ะบาลีบาท่านโนก็มาเลยส่วนอัญญาตมะสิริเดตนะบาลีอ่ะบาลีบาท่านโนก็มาเลยส่วนอัญญาตมะส
ตะเบียนเนี่ยสุดาบ่าပြောတာလေဆိုလို့ရှင်เนาะตะเบียนเนี่ยดีเสร็จได้ดีมาตัวတို့อ่ะရှင်ควินတော့အပမညာเสร็จได้နှစ်ပန်းကတော့ရှင်ควินရလာပြီရှင်ควินရလာပြီဆိုရင်တို့ဒီตะเบียนเนี่ยမရှင်နိုင်ဘူးเนาะတို့ငါရှင်မူရိတာမရှင်ဘူးမူရိတာရှင်ကရုဏာမရှင်ဒါကြောင့်ဒီမှာတော့ငါသုံးတဲ့နဲ့သုံးပါးမှာတะเบียนเนี่ยဆိုလို့ရှင်အဲ့ဒီအပမရှင်နှစ်ပါးတည်းချက်တခုပဲ ตะบาเทตะบาบ่าวมาครับตะบาไม่ปาวเลยคุณน่ะนูอ่ะดีต้องเจนะตรงมาเลยครับตะบาต้องเจนะคุณน่ะต้องหมูมุริดาตะบาไปปาวเหมือนกันอ่ะแล้วเจ้าอังกูเสิกมาตะเบียนเนี่ยชินไหนต่อ 3 ကရုဏာသုံးဖို့မူရိတာတော့တပါနော်ကရုဏာမူရိတာတပါပဲတပါကျင်းတော့ပေါင်းနာဆိုတဲ့အင်းစင်းနဲ့တပါပေါင်းသုံးစင်းနဲ့၄ပါဖြစ်ပါသည်၄ပါပါခင်ဗျဦးဇင်းတို့ဒီမှာတခုစေတသိက်ပိုင်းတွေရောက်လာပြီဆိုတော့တခုပြောစရာရှိတယ်ခေါင်းကြီးတွေသုံးတဲ့အသုံးလုံးတွေနဲ့လူတွေမှာဇာငုံးတွေမှာမေးတက်တင်ချာတင်ချာဆိုတဲ့စကားနော်တင်ချာနဲ့တင်ချာမှတ်ထားဟုတ်တယ်မှာ Kena-kena tiga lo. Tiga ni tiga sudah segala ini yang biru.
ดาลิวเวมีมุนทุบยามปฐมสังฆ์มาก็ปฐมสังฆ์สิทธิ์ 35 เนี่ยธรรมสิทธิ์ตะโตรงมานี้ก็พนักสิทธิ์ไม่ใช่อเจโอ้ตีนชียะลูกขอเนี่ยธรรมสิทธิ์ได้สะดงมาวิรัติสิทธิ์วิรัติจินก็ตวนะสิทธิ์ได้20นัปปะดาวตีนชียะลูกขอเนาะอะไรดิโลมตีนชาตีนชียะส่วนไม่ติมาสูโลเนาะอุเซ่อ่ะหมักไคนะติบี้ได้ปกโกดิแล้วทุ่มัดเสียไม่รู้บ่าวอะซาวงมาเมลาบิเอ่อสิทธิ์สิทธิ์โกอจินอาภิ ตีนชาญญะพอบะบาเนาะสิทธิ์โกอจินอาภิตีนชาญญะพอบะบาสิทธิ์อจินบลาวสิตะเลลูดาไรมีเลยจ้านี่เราพุ่งนี้อ่ะโหปุษาโตได้ปกว่าสิทธิ์อจินโกตีนชาญญะพอบะบาสุฮะตีนชาบาดิตูลาราลงสิทธิ์อจินมารู้ติดาชื่อเส้นในกูบานอกก็ตีนชาดิบาแท้มาสุรบาดิแล้วตีนชาสุรกะนั้นเว้ยเนาะกะนั้นนี่เว้ยกูมาสุรกะนั้นนี่เว้ยเอ้สิทธิ์อจินโกสิทธิ์อจินชื่อเส้นกูบากูตีนชียะอาภิพอบะบา ตีนชียะอาภิสุยไอดี18กูบาโอสีตั่วไปแล้วเว้ยอากูโตได้17บาไอดี18กูบาโอสีตั่วไปแล้วเว้ยอากูโตได้17บาไอดี18กูบาโอสีตั่วไปแล้วเว้ยอากูโตได้17บาไอดี18กูบาโอสีตั่วไปแล้วเว้ยอากูโตได้17บาไอดี18กูบาโอสีตั่วไปแล้วเว้ยอากูโตได้17บาไอดี18กูบาโอสีตั่วไปแล้วเว้ยอากูโตได้17บาไอดี18กูบาโอสีตั่วไปแล้วเว้ยอากูโตได้17บาไอดี18กูบาโอสีตั่วไปแล้วเว้ยอากูโตได้17บาไอดี18กูบาโอสีตั่วไปแล้วเว้ยอากูโตได้17บาไอดี18กูบาโอสีตั่วไปแล้วเว้ย
nani yawa. Nani. Nani. Kolula. Tinggal ni atau ni? Seni. Seni. Nongkur nasi tinggal ni ka? Ngani. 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 ตังงานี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 ง
ကျွန်တော်ရှင်ဘုန်းဆောင်နေပြီညညညညဒီကနေ့ညောင်းမဲ့တောင်းမဲ့ကျန်တဲ့အောက်ကဟာတွေဆက်ပြီးတော့တောင်းမဲ့ဆိုလို့ရှင်ကောင်းနေ၆ခုပဲเนาะညာခုမှာဆိုလို့အောက်ကကာမတောပနာစေတင်္ဃာနေဒါတော့နောက်တစ်ပတ်မှဆက်သွားကြတော့เนาะတို့ကလည်းမခက်ပါဘူးတို့ကကြတော့ကုသိုလ်ရယ်ကရိယာရယ်ဝိပတ်ရယ်ဆိုပြီးတော့စင်လာတာเนาะဦးဇင်းဒီမှာဇရာစောက်ထိုးကြီးဖြစ်နေတယ် โอเคဒါဆိုလို့ရှင်ဒီနေနားကြတာပေါ့ညာကြရင်လည်းပဲရှိသေးတယ်เนาะညာကြဆောင်းမွေးဖြစ်အဆိုးရအကြီးမာတဲ့သာသနာရေးဦးစီးဌာနအကြီးမာတဲ့ဆံမွေးဘက်ကိုဖြေခြင်းနဲ့ဖြေမဲ့လူတွေဆိုလို့ရှင်ညာကြလို့ရှင်ဝင်ခဲ့ပါအောင်เนาะပုံစံတိုက်ပြီးမယ်ဒီတစ်ပတ်မိသားတဲ့မိကွန်းနေပြီးတော့တရားဆက်တိုက်နေလို့ပါဆောင်းမွေးဖြေမဲ့ပုံကိုဆောင်းမွေးဖြေမဲ့သူတွေအတွက်ပါ ညဗေးရှင်တော့ဖေညဗေးရှင်တော့ဖေဆက်နိုင်ဒီမီတင်းအိုင်ဒီနဲ့ကုန်နံပါတ်ကတူတူပါပဲเนาะညမဆန်းလို့ချင်းညရှင်းနိုင်ဒီနေ့တနေ့ပဲဟုတ်ပါရှင့်ပါဆရာအင်းမေကွန်းဒီကောင်ပြပြီးတော့တက်ရှင်းနာဖေဒါပြီးတော့တရားစကားနဲ့တိုးနေလို့ဖေရှင်းနိုင်ဆက်နိုင်ရတော့တက်ဟုတ်ပြင်ပြအဲ့ညညညဇူးကိုလည်းဟိုဟာဖေဆုတ်မှာဗီဒီယိုပြန်တင်ပေးအောင်မှာလားဖေ အဲအဲမအားလေလူတွေမအားလေလူတွေကြည့်လို့ရရင်လည်း
ပြန်တင်ပြီးထားပါဘောနော်တင်ပါဗျာအဲ့ဒါဆိုလို့ဒီလားဟိုခြေပြူမူလာဒန်းနေလေခုနင်းရှိတယ်ထင်တယ်နော်အတန်းရှိလားမသိဘူးခြေပြူမူလာဒန်းတက်တဲ့သူတွေဒါကကိုလင်းဒီနေ့ညမရှိပါဘူးခင်ဗျာဟာဟုတ်ပြီနော်အာဝင်ရင်တဲ့ပုံကိုဝင်လာဘောတဦးရှိတယ်တဦးနဲ့ပဲတင်ပါတင်ပြီးတင်ပါကျေးဇူးရှိပါတယ်ဗျာ။မိသေးတာဗျာ။တင်နိုင်ခွဲဆိုမိတာပေါ့။မပြီးသေးရင်။ဒီမှာတယ်မှာ။တို့တွေဝင်လာအောင်ပြီးသွားဖြစ်နေမှာဆိုတော့ဗျာ။ဟာဟုတ်။ဟုတ်ပြီဒီနေ့သင်ခန်းစာတော့ဒီလောက်ပါပဲ။ဗမ်းမေးစရာတွေရှိလို့ပြန်ပြီးတော့ကျင့်မရမယ်။ဒီနေ့တင်တာနဲ့ပတ်သက်ပြီးဗာမေးစရာရှိတော့ကျင်းပြဟိုဟာလေးတခုလောက်မေးလို့မရသေးဘူးခင်ဗျာကြည့်ပြီးမှပဲမေးတော့မယ်ခင်ဗျာဒါကတော့မေးပါဟိုဟာစိတ်ပိုင်းကဥပိ္ပခာနဲ့စိတ်တသိပ်ပိုင်းကတတမစ္စုတတနဲ့ဘာကွာလဲခင်ဗျာဟိုမင်းကလည်းဒါပဲမေးတာနော်စိတ်တသိပ်ပိုင်းမှာဥစဉ်လို့တွေ့ခဲ့တဲ့ဥပိ္ပခာပြီးစိတ်တသိပ်ပိုင်းမှာဆောသိပိုင်းမှာတွေ့ခဲ့တဲ့ဥပိ္ခာတိဝေဒနာကိုသုံးတယ်ဝေဒနာကိုသုံးတယ်သိပိုင်းမှာတွေ့ခဲ့တဲ့ဥစဉ်တို့ဥပိ္ခာတိလောဘမှုစိတ်မှာဆိုလို့ရှိရင်ဥပိ္ခာလေးပါလို့မသုံးပါဘူးဥပိ္ခာဝေဒနာလေးပါလို့သုံးတာသူရဲ့မူရပါဠိကတဟဂတံနဲ့ဥပိ္ခာဝေဒနာနဲ့တကွာဖြစ်တော်လို့သုံးတာအဲ့ဒီဥပိ္ခာတိယူရှိခြင်းတဲ့ပေါ့ဦးဇင်းတို့ဒီမှာစိတ္တေပေါင်းမှာပါလေတတ္တရမစ္ဆတုပိ္ခာကြတော့တတ္တရမစ္ဆတတာနော်တတ္တရမစ္ဆတတာမစ္ဆတတာဆိုတာကသံပယုတ်တရားတွေကိုအလေလံပြုပေးတယ်ဘုရားလေးရှုစေရတဲ့ဘောသံပယုတ်တရားတွေကိုလေးရှုစေတော့တဲ့ဘောအလေဟိုဦးဇင်းတို့သုံးလိုက်တာလေးလျှုစေတဲ့သဘောဆိုတာအလွယ်နည်းနဲ့သုံးလိုက်တာမြန်မာတွေပေါ့ဥပိ္ခာမှာမြန်မာတွေအများဆုံးအားဖြင့်သုံးနေတာကဥပိ္ခာဆိုလို့ရှိရင်လေးလျှုတာလို့ဒါရိုက်သုံးလိုက်တာတိလျူရှုတဲ့တံပယုတ်တရားတွေကိုအာယုံမှာနှိလျူရှုတဲ့အလဲအလတ်တင်ပြီးချင်းသဘောတရားကိုပြောတာဘာလို့လဲဟိုအစွန်ဥပမာဆိုလို့ချင်းဒီတတရမစ္ဆတုပိ္ခာရဲ့လက္ခဏာတတရမစ္ဆတတာရဲ့လက္ခဏာဘာလဲဆိုလို့ချင်း तू ကနှိလျူရှုတဲ့ဆိုဦးဇင်းတို့နွားရင်မောင်းနေတယ်ပေါ့လေလဲရင်မောင်းနေတယ်ပေါ့နွားနှစ်ကောင်းကသူ့ပိုင်သူညီညီမြတ်မြတ်သွားနေတယ်နော်ဟိုတချို့နွားတွေဆိုရွတ်တယ်ဆိုလို့ချင်းဟိုဘက်ဆွဲဒီဘက်ဆွဲလုံတာဟိုဘဝရည်တွေဒီဘက်ဆွဲသွားခြင်းနဲ့စီသွားနေရဆိုရင်လို့ရှိရင်လိမ်မောင်းတဲ့လူကကြိုးကန်ပြီးတော့တေချာထိန်းရတာဘူး။ဟောနွားတွေကသူ့လမ်းသွားနေတယ်သူ့လမ်းကြောင်းသူသွားနေတယ်ဆိုလို့ရှိရင်လိမ်မောင်းတဲ့လူကဘာမှကြောင်းကြဆိုင်စီရမလို့တော့ဘူး။ဟောကြောင်းကြဟိုတူပဲဒီမေတတရမေဇတတာလို့ဆိုတဲ့ဥပိ္ခာသဘောကလည်းပဲအလဲလက်သဘောတံပယုတ်တရားတွေထားပါတော့ဝေဒနာကဝေဒနာအလုံးလုံးနေတယ်။တင်ညာကတင်ညာအလုံးလုံးနေတယ်တံပြုတ်တရားတွေဆိုတာဥပိ္ဒီတတ္တရမစ္ဆတတာနဲ့ရှင်တဲ့စိတ်တွေစေတသိက်တွေသူအလုတ်သူလုံနေတယ်ဆိုလို့ရှင် तू ကဘာမှလုံးစရာမလိုဘူးအဲ့ဒီဘာမှလုံးစရာမလိုတဲ့သဘောတရားတွေသဘောတရားကိုပဲဒါတတ္တရမစ္ဆတတာလို့ခေါ်တာเนาะ तू သူ့လမ်းကြောင်းစေတသိက်တွေသူ့လမ်းကြောင်းတိုင်း तू လုံနေတယ်ပေါ့လေဝေဒနာစေတသိက်ဆိုရင်အာယုံကိုခံစားခြင်းသဘောပညာစေတသိက်ဆိုရင်အာယုံကိုမှတ်သားခြင်းသဘောအဲ့ဒီလိုမျိုးဝေဒနာပညာအဲပညာသင်္ခါရစာဒီအပြည့်အဲ့ဒီစေတသိက်တွေအတီးတီးသူ့အလုတ်သူ့လုံနေဖို့ရအတွက်သူ့လုတ်သူ့လုံနေတဲ့အခါမှာတက်တက်မမက်သွားဖို့ရအတွက်တက်တက်မမက်သွားနေတဲ့အခါမှာဘာမှဗျာပါရမဆိုင်ရတော့ဘူးလေဗျာပါရမဆိုင်ရတော့ဘူးနော်မင်းကဒီလုတ်လုတ်မင်းကဒီလုတ်လုတ်ဆိုပြီးတော့အဲဘာမှဗျာပါရဆိုင်ကြမလို့တော့ဘူးအဲ့ဒီစေတသိက်တွေကိုလှည့်လျူရှုထားလိုက်တယ်ဥပိ္ခာပြုထားလိုက်တယ်ဆိုတော့အဲ့ဒီသဘောကတတရမစ္ဆတတာစိတ်ပိုင်းမှာတွေ့ကြတဲ့ဥပိ္ပခာတိဝေဒနာအမျိုးအစားထဲမှာပါတယ်ဥပိ္ပခာသဘောပေါက်လားမသိဘူးပေါက်ပါပြီခင်ဗျာဟုတ်ပြီအမေစရာရှိသေးတယ်တော့အော်ကုသိုလ်ဆိုရင်တတ်တယ်ရမယ်ဟိုစကြောင်းလေးတာကုသိုလ်ဘာမေးတာလဲမသိဘူးမဟုတ်ဘူးဥဒင်းကိုပြောနေလားဘလို့ပြောနေလဲโอเคဘာမှမေးစရာမရှိဥစဉ်တို့မေတ္တာပို့ပြီးတော့ဒီနေ့သင်္นานနားကြရအောင်เนาะ
အလုံးမေတ္တာပို့ပြီးတော့ဒီနေ့သင်နဲ့ဉာဏ်ကြရအောင်ဒီမှာဗျာဥရောပါဗျာအာဟုသမုတ်နံယုံနဲ့ထွေယုံနဲ့ထွေယောဂာကင်းလျက်အသက်သာရှိခန္ဓာယုဘိလျံဝေဘိခသိအိငိမ့်ကြပါစေဇယမိဘညာတိအဆွေယောဂာကင်းလျက်အသက်သာရှိချမ်းသာကိုစိတ်ယုဘိလျံဝေဘိခသိအိငိမ့်ကြပါစေသင်္နံတကြဓမ္မမိတ်ဆွေယောဂာကင်းလျက်အတ္တတရှိချမ်းသာကိုစိတ်ယုဘိလျံဝေပိခသိအင်းငိမ့်ကြပါစေစကြဝဠာကြီးခုမိသူတွေယောဂာကင်းလျက်အတ္တတရှိချမ်းသာကိုစိတ်ယုဘိလျံဝေပိခသိအင်းငိမ့်ကြပါစေမြမပြည်တွင်မိတင်းသူတွေယောဂာကင်းလျက်အတ္တတရှိချမ်းသာကိုစိတ်ယုဘိလျံဝေပိခသိအင်းငိမ့်ကြပါစေသာဓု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 ဝဗျာဘုရားပါဘုရားကျမ်းမှာပါချမ်းသာပါစေကိုယ်ကိုနေမှာပြန်ပါတော့ဗျာကိုယ်ဆိုင်နေပြာကျမ်းမှချမ်းသာပါစေကျမ်းမှပြောဖြစ်တာတနာဝင်ကိုစားတဲ့တို့တို့ကဲကိုဆောင်ရွက်နိုင်ပါစေဗျာဒီလေးဆုံးပြပါမူကျမ်းမှပါချမ်းသာပါစေ